发生吧，然后我们今天关注的新闻这样完事吧嘞。เนี่ยเมียกันที่บ้านมาเมียเนี่ยแหละว่าเอาแรงแล้วได้นะกูร้องว่าจมอยู่อยู่ขึ้นไปเลยพี่ဒီအုတ်ဒီကဘယ်နေရာတော့ဆိုလို့ရှိရင်ဒီတရားတွေပြောကြတော့ဒီပကံဒီတမှာပို့တာတော့လေအလုပ်ပဲနေရာနေတယ်ဒါပေမဲ့ဒီအုတ်ဒီကိုကြတာ
ကလေးဘင်းဘူးဆိုရင်ဘက်တရားရတယ်ကျွန်တော်ဘင်းဘူးဘက်ကရတယ်ဒီဘက်ဒီပခန်းဘက်အဲ့ရနေပြီမှာကျွန်တော်ဒီကြောင်းမြန်ပြီလေရတယ်ဒီလိုအုပ်ဒီဖုတ်တဲ့ဆက်တရားစုမှာအိန္ဒိယဘက်မှာလည်းI'm not the one who's running away.